drunk with the blood of the saints. If you are a true believer, you know, whoever doesn't believe in Jesus Christ, they would like to drink your blood. That means they would like to kill you. They would like to persecute you. So it is not easy to live, easy to stand for Jesus Christ today. If you really stand up for Jesus Christ, you will even lose your life. So that's why we see that, you know, verse 6 said that, you know, this woman did many, many things to the saints, you know, drunk with the blood of the saints. So that's why, you know, we'll keep continuing. But this is, the title is Mother of Prostitutes. That doesn't mean the prostitute that we see on the street. You know, this is, has to do with religious, has to do with spiritual stuff. ဒီမှာပြည်တစားလို့ခေါ်တဲ့အချိန်မှာเนาะကျွန်တော်တို့ဒါဒီကျွန်တော်တို့လမ်းမှာတွေ့တဲ့ပြည်တစားမှာကိုပြောတာမဟုတ်เนาะဘာသာရေးဖောက်ပြန်ခြင်းเนาะမှားရင်တော့ကိုးကွယ်ခြင်းအဲ့ဒါတွေရဲ့เนาะအမိဆိုတာပြည်တစားမှာကိုပြောခြင်းဖြစ်တယ်ဆိုရမှာကျွန်တော်တို့သွားတဲ့အချိန်မှာဒီမိမသည်တဲ့ခေါင်းခုနှလုံးနဲ့ဂျိုးဆယ်ချောင်းเนาะရှိတဲ့သားရဲပေါ်မှာထိုင်တယ်ခေါင်းခုနှလုံးနဲ့ဂျိုးဆယ်ချောင်းရှိတဲ့သားရဲဘုံမှာထိုင်နေဆိုအခုကျွန်တော်တို့ပြီးခဲ့တဲ့အချိန်မိမအကြောင်းတော့ကျွန်တော်တို့တစ်ချက်ကြည့်ပြီဆိုတော့ယခုသားရဲကိုကျွန်တော်တို့ကြည့်ရအောင်ယခုမြင်သောသားရဲသည်ဖြစ်ပူးပြီဖြစ်ဆဲမရှိအနက်ဆုံးသောတွင်ထဲကတက်ရဖြက်စီးခြင်းသောဖြက်စီးခြင်းသောရောက်လိမ့်မည်ကဘာဦးကပင်အသက်စားဆောင်၌စည်ရင်ဝင်သောမြေကြီးသားတို့သည်ဖြစ်ပူး၍ဖြစ်ဆဲမရှိဖြစ်လက်တတ်သောသားရဲကိုမြင်ရသောအခါအံ့ဩကြလိမ့်မည်ဟုတ်ပြီပြီးခဲ့တဲ့အချိန်ကျွန်တော်တို့ပြောပြပြီအဲ့ဒီသားရဲကိုတဲ့ဘသူတွေကမြင်အံ့ဩမယ်လို့ပြောလဲဘသူတွေကမြင်အံ့ဩမယ်လို့ပြောလဲဒီသားရဲ့ဒီရဲ့ဖြစ်ဘူးပြီဖြစ်ဆဲမရှိအောက်မှာတော့ဘယ်လိုပြောလဲဖြစ်ဘူးပြီဖြစ်ဘူး၍ဖြစ်ဆဲမရှိဖြစ်လက်တန်တော့သားရဲ့ကိုဘသူတွေကမြင်ပြောလဲကဘာဦးကပဲအသက်စာဆောင်၌စရေမဝင်တော့မြေကြီးသားတွေဒီတဲ့မြင်ရင်အံ့ဩကြလိမ့်ဆိုရင်ဒီထဲမှာတော့မပါဘူးဒါပေမဲ့ကျွန်တော်တို့မေးခွန်းတစ်ခုပြန်မေးရဘသူတွေကအံ့ဩခြင်းမရှိမှလဲအသက်စားဆောင်မှာစည်းဝင်တဲ့သူတနည်းအားဖြင့်အဲ့ဒီဘေးရန်ကြီးကာလမှာရှိတဲ့ဘသူတွေလဲယုံကြည်သူတွေကဒီသားရဲ့ကိုမြင်သူတို့အံ့ဩခြင်းမဖြစ်လဲမရှိရအောင်ရှိမှလဲမဟုတ်ဘူးဘာဖြစ်လို့လဲသလားဘာဖြစ်လို့မရှိမှလဲသလားကျွန်တော်တို့ချုပ်တင်သိနေပြီကျမ်းစာထဲမှာပါပြီးသားဆိုအဲ့ဒီအချိန်မှာမှအဲ့ဒါတွေ့တယ်ဆိုကျွန်တော်အံ့ဩစရာမရှိတော့ဩလာမှာပဲသေချာကျွန်တော်တို့စောင့်နေတာပဲကျွန်တော်တို့တော့မဟုတ်ဘူးပေါ့နော်အဲ့ဒီဘေးရန်ကြီးကာလာထဲကယုံကြည်သူတွေအဲ့ဒီအချိန်မှာလည်းကျမ်းစာရှိမှဖြစ်တယ်ဆိုတော့ကဘာဦးကပင်အသက်စာဆောင်၌စည်ရဲမဝင်သောမြေကြီးသားအဲ့ဒီစကလုံးကတော်တော်လေးနဲ့တယ်နော်ကျွန်တော်မနေ့ကဧဝံဂေလိအဖွဲ့တွေကိုကျမ်းစာသင်ပေးတယ်စနေနေ့မှာညနေပိုင်းမှာဆိုရင်ဒီကျမ်းစာအရနော်ကဘာဦးကပင်ကဘာဦးဆိုတာနော်ဘာကိုပြောတာလဲနော်ကဘာအစနော်ပြီးအဖက်ခန်းကြီးတက်ငယ်လေးမှာဆိုရင်ဘယ်လိုပြောလဲသလားဤကဘာမတီမရှိမီတဲ့ကကျွန်တော်တို့ကိုတဲ့ခရစ်တော်၌ဘုရားသခင်ဒီမလုပ်ထားလဲရွေးနှုတ်ထားတယ်ဆိုရင်ကျွန်တော်တို့ဘုရားသခင်သည်ကျွန်တော်တို့နာမည်လက်ထောဇောက်ကြဆိုတော့သူကိုဘုရားသခင်သည်ဘယ်တဲ့ကရွေးနှုတ်ထားပြီးသားလဲဒီကဘာမတီမရှိမီဆိုတော့ကဘာကြီးကိုမဖန်ဆင်းမီတဲ့ကနေပြီးတော့တဲ့ကျွန်တော်ရဲ့နာမည်ကိုဘယ်ထဲမှာထည့်ထားတယ်လို့ပြောလဲအသက်စာဆောင်တယ်မနော် election လို့ခေါ်တယ် the doctrine of election နော်အဲ့ဒါဒီနော်ဘုရားသခင်ကသူ့ရဲ့ညံတော်နဲ့ခွဲခန့်ထားတာဖြစ်တယ်ရွေးကောက်ထားတာဖြစ်တယ်ဒါပေမဲ့ဘုရားသခင်ကမတရားဥဒါဆိုရင်တော့တချို့တော့ငရေပို့တယ်တချို့တော့ရွေးကောက်တယ်ဘာဖြစ်လို့လဲတော့တန်တရားရှိကောင်းရှိနေတယ်ဒါပေမဲ့တလွဲမထင်နဲ့မိတ်ဆွေတို့ရဲ့ဆုံးဖြတ်မဲ့အရာမိတ်ဆွေတို့ရဲ့နှလုံးသားကိုဘုရားသခင်သည်သူ့ရဲ့ညံတော်နဲ့အကုန်လုံးဘာဖြစ်လဲသိထားပြီးတာဖြစ်တယ်ဒါမှမဟုတ်ကျွန်တော်အေဝံဂေလိလိုက်ပြောတဲ့အချိန်မှာတနည်းအားဖြင့်သေးသေးချာချာကျွန်တော်ပြောမယ်ဆိုရင်เนาะ
ကျွန်တော်ဧဝံဂေလိလိုက်ပြောတာဒီဘသူအတွက်ပြောတာဖြစ်တယ်လေအခုဆရာတွေဧဝံဂေလိဆရာတွေဧဝံဂေလိလိုက်ပြောတာတနည်းအားဖြင့်သေသေးချာချာစဉ်းစားမယ်ဆိုဘသူအတွက်လိုက်ပြောတာလဲသူကဘာဥကပင်အသက်စာဆောင်၌စီဝင်ထားပြီးတော့ရွေးကောက်ထားပြီးတော့သူတွေကိုဘာဖြစ်လဲလိုက်ပြောတာဆိုကဘာဥကနေအသက်စာဆောင်နဲ့စီမဝင်တဲ့သူတွေကိုပြောရင်ဘယ်လောက်ပဲပြောပြောသူတို့လက်ခံမလားလက်မခံဘူးဆိုတနည်းအားဖြင့်ကျွန်တော်တို့အေးဝင်ကလေးလိုက်ပြောတယ်ဆိုတာကဘာဥကပင်အသက်စာဆောင်နဲ့စီရင်ဝင်တဲ့သူတွေကကျွန်တော်တို့ဂျိုမပေါက်တော့ကျွန်တော်တို့မသိဘူးမသိတော့ကျွန်တော်တို့ကဘာလိုက်လို့ရလဲလူတိုင်းကအေးဝင်ကလေးလိုက်ပြောရတယ်ဒါပေမဲ့တနည်းအားဖြင့်ဘုရားညံတော်နဲ့ပြန်ကြည့်မယ်ဆိုရင်တော့ဘုရားသခင်ရွေးကောက်ထားတော့ဘာရှိပြီးသားလဲလူရှိပြီးသားတို့ဒါကြောင့်မလို့ကျွန်တော်အေးဝင်ကလေးလိုက်ပြောတဲ့အချိန်မှာဟာခေါ်ဖိတ်လက်ခံနေယေရှုခရစ်တော်ယုံကြည်တယ်လက်ခံနေအဲ့ဒါဆိုရင်ဝမ်းမသာနဲ့မပါပြလို့လဲသလားကျမ်းစာထဲမှာရှိတယ်ဇဘာယိယာကာလရောက်လိမ့်မယ်ဇဘာရိယကာလရောက်ရင်နဲ့ဇဘာနဲ့ဘာနဲ့လဲမြက်ပင်ကိုမလုပ်လိုက်မလဲခွဲခြားပြီးတော့ဇဘာပင်ကိုတော့ဘယ်ထဲမှာထည့်မလဲဇပကြီထဲမှာထည့်မယ်မြက်ပင်ကိုတော့စုသိမ်းပြီးတော့ဘာလုပ်လိုက်မယ်လို့ပြောလဲမီးရှို့ပလိုက်မယ်ဆိုတော့အဲ့ဒီအချိန်ရောက်မှဇဘာရိယကာလရောက်မှတော့ကျွန်တော်တို့ဒီဘာသိရမလဲဘသူဒီစစ်မှန်တော့ယုံကြည်သူလဲဘသူဒီစစ်မှန်တော့ယုံကြည်သူမဟုတ်ဘူးလဲဆိုတာကျွန်တော်တို့မလုပ်နိုင်ပါနဲ့သိနိုင်မယ်အခုကျေတော့ကျွန်တော်ပြောလိုက်တဲ့အချိန်မှာကျွန်တော်ကဟာဟုတ်ကဲ့ပါယုံကြည်ပါအာနာလို့လည်းဖြစ်နိုင်တယ်လူများပြောလို့လည်းကိုလိုက်ပြောတာဖြစ်နိုင်တယ်မသိနိုင်ဘူးကျမ်းစာပြောတယ်ဇဘာရိယကာလရောက်တော့သိချင်ဇဘာရိယကာလဆိုတာဘယ်အချိန်လဲဆိုရင်သခင်ယေရှုခရစ်တော်ဒုတိယအချိန်ပြန်လာမယ့်အချိန်အဲ့ဒီအချိန်ရောက်ရင်သေသေးချာချာသိလိမ့်မယ်ဆိုတော့ဒီမှာကဘာဥကပင်အသက်စာဆောင်နဲ့စည်းဝင်သောမြေကြီးသားတို့သည်အဲ့ဒီဖြစ်ပူး၍ဖြစ်ဆဲမရှိဖြစ်လက်တန်အဲ့ဒီစကလုံးကိုကျွန်တော်တို့လေ့လာခဲ့ပြီးပြီ။နော်ဖြစ်ပူး၍ဖြစ်ဆဲမရှိဖြစ်လက်တန်သောဗာလဲ။ဒါယေလို့ပြောတယ် The Beast နော်အင်္ဂလိပ်လိုကျတော့ The Beast Antichrist The Beast ဖြစ်ပူး၍ဆိုတာတော့သူဒီဘာဖြစ်ပြီးပြီလဲ။ရှိနေပြီသား။ဖြစ်ဆဲမရှိဆိုတာတော့ဘာဖြစ်သွားတာလဲ။မရှိတော့မရှိတော့ဆိုတာဘာဖြစ်သွားတာလဲသေသွားပြီပြီးရင်ဖြစ်လက်တန့်တော့ဆိုတော့ဘာဖြစ်မလဲပြန်ဖြစ်လာအောင်မယ်ဆိုတော့ကျွန်တော်တို့ဗျာဒိတ်ကျမ်းအခန်းကြီး73မှာကျွန်တော်တွေ့ပြီးပြီဟုတ်တယ်မလားနော် Antichrist အဲ့ဒီသားရဲ့ဒီဘာဖြစ်သွားတယ်လို့ပြောလဲသေသွားတယ်ပြီးတော့အနာယောဂပျောက်ကင်းပြီးတော့ပြန်ပြီးတော့ဘာဖြစ်လဲထလာတယ်လို့မပြောလားဆိုတော့ဒီနေ့အပြင်အဲ့ဒီ Antichrist ကိုပြောတာနော်သူဒီသခင်ယေရှုခရစ်တော်ကိုအတုယူထားတာသေတယ်ရှင်ပြန်ထမြောက်သေခြင်းကိုအောင်တယ်ငါတို့ကြောင့်မလို့အသက်စာဆောင်တဲ့စည်းငွေတဲ့သူတွေကသူ့ကိုဘယ်လိုပဲထင်ပါလဲယေရှုခရစ်တော်ဒါကြောင့်မလို့ယေရှုခရစ်တော်ကိုတုတဲ့အတွက်ကြောင့်မလို့သူ့ကိုဘာလို့ခေါ်လဲ Antichrist အဲ့ဒါကိုကျွန်တော်သဘောပေါက်စရာဒါကြောင့်မလို့ဒီမှာအဲ့ဒီမှာ Antichrist နောက်လိုက်မဲ့သူတွေကကဘာဥကပင်အသက်စာဆောင်တဲ့စည်းငွေနဲ့မြေကြီးသားတွေဖြစ်တယ်အဲ့လိုသူတို့ဒီအဲ့ဒီသခင်ကိုတွေ့အံ့ဩကြလိုက်ကျွန်တော်တို့ကတော့မအံ့ဩနဲ့နော်နောက်အခုအင်္ဂလန်နိုင်ငံမှာနောက်ပိုင်းမှာမွေးလာတဲ့ကလေးအကုန်လုံးကိုသူတို့ဘာလုပ်ပေးမယ်လို့ပြောလဲအခုနောက်ပိုင်းကနေမွေးလာတဲ့ကလေးအကုန်လုံးကိုအင်္ဂလန်နိုင်ငံမှာ micro chips တွေထည့်ပေးမယ်နော်အဲ့ဒီဥရောပနိုင်ငံမှာမွေးလာတဲ့ကလေးတွေသူတို့ဘာထည့်ပေးမလဲဆို micro chips ထည့်ပေးမယ်မထည့်မနေရတယ် requirement ဆိုအဲ့ဒါကိုတော့သူတို့ကဘက်ထရီကုန်သွားတိုင်းသွားတိုင်းကုန်သွားတိုင်းပြန်သွားလဲရမယ်ဒါပေမဲ့သူတို့ရဲ့ information တွေအကုန်လုံးအဲ့ဒီ micro chips ထဲမှာမဖြစ်လဲထည့်ပေးမယ်နော်အခုအဲ့ဒီအရာဒီနော်ဖြစ်နေတာကြာပြီနော်အခုကလူတွေဒီလက်တွဲအသုံးပြုဖို့ရန်ပြုဖို့ရန်အတွက်တာဆူနေပြီနမတရားချရင်တော့ကျွန်တော်တို့ Antichrist ကနေပြီးတော့သူ့ရဲ့ဒစိတ်ခတ်ပေးမယ်လို့မပြောဘူးလား666လို့ခတ်ပေးမယ်အဲ့ဒီ666ကိုခတ်ပေးရင်တော့ဘာလို့လို့မရဘူးလဲ
chao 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 mishi le tu ba lo lo mi ya wo le. Yang wei pao ga lo mi ya wo gong tu gong gu lo mi ya wo sa tao lo mi ya wo ba ma lo lo mi ya wo. Grocery store toa biro credit card ne le wei lo mi ya wo. Lo mi ya si ma toa biro toa wei lo. Edi shi ma cash tu ba mishi lo. No ba di lo le so one world religion, one world currency pi tu ba. A gu era de ta su ne bi ke de ka chan a biao bi bi. No Germany, de yo ne ba ne le. No ne ngan de gu shi de England.Now, the Ruba Pile, Gabasi Boye, the American dollar, never tail of Pido. Gabaye currency low levy, so through down so. So, a go long, Mia Ua, no good general, Piari Jan Hema Pare, Aloneo, to read the Valente, Uti Biro Tuan. Ramo D. Chema, no general, no Yogi Dure, who then or yet now song dog, a lot change today. No generore.Alagata, she no mapido, no American Yalalo, ah, Nune Jai, Sido Pibe, ha, Gongi Yar, and Matin and all. Now, may sweet and also no change. Okay, let me tell you something about the beast. Starting from verse 8, the beast that you saw was and is not, and is about to rise from the bottomless pit and go to destruction, and the dwellers on earth.Whose names have not been written in the book of life. From where? From the foundation of the world will marvel to see the beast, because it was not, it was, and is not, and is to come. So this is a kind of, you know, tough, but, you know, just let me tell you something. Very simple stuff. The beast, you know, it said that it was, so that is a past tense.He was existed before. But it's not. That means he was gone. He's dead. But it's to come. That means he'll come back. That means he'll be alive again. So that in Revelation chapter 13, you know, we already know that, you know, the beast, Antichrist, is going to imitate Jesus Christ. That's why we call Antichrist and imitate or maybe against Christ. You know, Antichrist. The meaning of Antichrist is that.So in that time, you know, those who names have not has not been written in the book of life. So let me tell you something. You know, you received Jesus Christ. You know, you said that, oh, I'm going to believe Jesus Christ. Yes, that is your decision. But you are saved not because of that. Not because of that alone. You know, according to the scripture,You know, God has formed you, your heart, and he has been elected, selected you from the, before the foundation of the earth. And he wrote your name even in the book of life. See, that's why, you know, in order to write your name in the book of life, you know, that is, you cannot do it by yourself. That is what God do it for you. From when?Before the foundation of the earth. So it is very important. Let me tell you something. Those who are here today, you know, you are sitting here. I cannot tell you, because you are here, I cannot call you Christians. Because you give tithing and offering, and you know, you sing choirs and you do all the activities here. I cannot tell you that you are Christians. Only God knows that you are true Christians or not.All right? But the time will come, the time will tell. In the harvest time, it is called that, in the harvest time. You know, in the harvest time, the angels will come and reap the earth. The dead will rise, and there will be, you know, we know that the resurrection, there are four kinds of resurrections, right? And, you know, then at that time, the time of the harvest, we're going to find out who is a real,the true believers. You know, it is very scary. You know, if you think you are believers and at that time, Jesus Christ is going to tell you, I don't know you. You know, Matthew chapter 7, already talk about that, right? Matthew chapter 7, verse 21 and verse 22. I never knew you. Go away. There will be a terrifying moment.You know, you sit here, you baptize here,
and that won't save you. The Bible said that your name were chosen before the foundation of the earth. By whom? By God. And he look at your heart today, tomorrow, and later. He just look at your heart. That is the foreknowledge of God. They're going to decide and put your name in the book of life. So here's the beast. Now those who their names are not written in the book of life, they're going to see that beast and they're going to be amazed. Wow. But those whose name has been written in the book of life may not be surprised by that. Because we have the Bible. We believe the Bible. So we know that he is coming. And the believer in the tribulation times, they know that the beast is coming. So that is why, you know, the Bible is going to be and always true. People don't believe the scripture, the Bible, but the Bible itself is always true. You know, you cannot deny. Why do you think you can't see any of it? Okay, now, Peter said, I'm going to say, အငယ်ကိုမှဤအရာ၌တည်းပညာနှင့်ပြည့်စုံသောဉာဏ်ရှိ၏။နော်ဒီမှာဘာနဲ့ပြည့်စုံသောဉာဏ်ရှိတယ်လို့ပြောလဲ။ပညာနှင့်ပြည့်စုံသောဉာဏ်ရှိတယ်။နော်ဘာပြောချင်တာလဲဆိုရင်ဒါရိုးရိုးဟိုရိုးရိုးကလေးအရာမဟုတ်ဘူး။နော်ဘာနဲ့ရေးထားတာလဲ။ပညာနဲ့ရေးထားတာနည်းနည်းသောအရာဖြစ်တယ်။ဒီပြည့်ခုနကတော့ကျွန်တော်ဖတ်ပြီးပြီ။နော်ဒီအာပြည့်တစားမသည်တဲ့။နော်အငယ်ငါးမှာပါလဲ။ဟေးသူ့ရဲ့ဘွဲ့နာမတွေကဘာဖြစ်တယ်လို့ပြောလဲ။แน่แน่ตัวอย่าผิดดิยูยูนี่ไม่หอบกูดาเนาะที่อย่าที่เนี่ยปัญญาเนี่ยปิสงตัวญาณชื่อมายะสไอ้ญาณเบยอ่ะนี่ยะมาเลยพยายามพอใจมั้ยอ่ะเนาะเรารู้ยูยูโลกปัญญาเนี่ยญาณเนี่ยผัดเห็นเนาะบาผิดเนี่ยที่อย่าที่บาเลยฮะนิโนเยสาอุจิอ่ะก้าวเนาะก้าวเนี่ยกว่าเนาะだใบแม้บาเลย doesn't make sense ဒီပဲမရှိဘူးမယုံကြည်တဲ့သူတွေအဲ့လိုပြောမှာဒါပေမဲ့ဘုရားသခင်ကကျွန်တော်တို့ဉာဏ်ပညာဖွင့်ပေးတဲ့ဆိုရင်ဒီအရာကိုကျွန်တော်တို့ဘာဖြစ်မလဲနားလည်မယ်သဘောပေါက်မယ်ဒီအရာ၌ပညာနှင့်ပြည့်စုံသောဉာဏ်ရှိ၏တဲ့အခုဒီမှာစပြောပြီခေါင်းခုနှလုံးကမိမထိုင်သောဘယ်နှလုံးပါလဲတောင်းခုနှလုံးဟုတ်ပြီနော်ခေါင်းခုနှလုံးသည်ကျွန်တော်သိရမှာကပါလဲမိမထိုင်သောတောင်းခုနှလုံးအဲ့ဒီခေါင်းခုနှလုံးနဲ့ကျိုးဆဲချောင်းရှိတဲ့သူကဘယ်သူလဲ။ตาเยအဲ့ဒီตาเยသည်ရိုးရိုးตาเยမဟုတ်ဘူး။ तू ကခေါင်းတစ်လုံးနဲ့မကောက်ဘယ်နှလုံးရှိလဲ။ခုနှလုံး။အဲ့ဒီခေါင်းခုနှလုံးမှာမှဂျိုးကဘယ်နှချောင်းရှိလဲ။ဆဲချောင်း။အဲ့ဒီအပေါ်မှာဘယ်သူကထိုင်တာလဲ။ပြည့်တစားရိတ်အမိဘာဘလုံးကဘာလုပ်တာလဲ။ထိုင်တာ။အခုအဲ့ဒီအကြောင်းကိုရှင်းပြ။ဒါမှမဟုတ်ဤအရာဒီပညာနဲ့ပြည့်စုံတယ်။အဲဘောညာရှိကောင်းခုနှလုံးဒီမိမထိုင်သောတောင်ခုနှလုံးဖြည့်တောင်ကရိုးရိုးတောင်မဟုတ်ဘူးတဲ့။နော်ကျွန်တော်တို့သိတဲ့တောင်မျိုးမဟုတ်ဘူးတဲ့။ဘာလို့ပြောတာဖြစ်တယ်လဲ။အစဲအငဲတစ်စဲမှဘယ်လိုပြောလဲ။ရှင်ဘုရင်ခုနှစ်ပါးဖြစ်တယ်။ဆိုကျွန်တော်တို့သိတဲ့တောင်မျိုးမဟုတ်အဲ့ဒီတောင်ဒီပါလဲ။ဘုရင်ခုနှစ်ပါး။နော်ဒါပေမဲ့သူ့ရဲ့အကြောင်းကိုပြန်ပြောလိုက်တယ်။ဘုရင်ခုနှစ်ပါးထဲမှာဘယ်နှစ်ပါးသိသွားပြီလဲ။၅ပါးကြပြီဆိုတော့မရှိတော့ဘူးတဲ့။ဆိုတော့ခုနှစ်ပါးထဲမှာ၅ပါးကြတယ်ဆိုတော့ဘယ်နှပါးကြံသေးလဲနှစ်ပါးကြံသေးတယ်ဆိုတော့တပါးရှိသေး၏ဆိုတော့အဲ့ဒီစာရေးတဲ့အချိန်မှာအဲ့ဒီဖြစ်နေတဲ့အချိန်မှာအဲ့တပါးဒီဘာဖြစ်နေတာလဲအသက်ရှင်နေတပါးဖြစ်လေအောင်ပြီဆိုတော့နောက်တစ်ယောက်ဒီဘာဖြစ်လဲမပေါ်လာသေးဘူးလာလိမ့်မယ် future ဖြစ်သောအခါတဲ့ဘလောက်ပဲခံမယ်လို့ပြောလဲခဏသာတည်လိမ့်မယ်နော်သိကြကြမခံခဏသာတီးလိုက်ပြီဖြစ်ပူး၍ဖြစ်စဲမရှိသောဒါရဲ့သည်ရှစ်ပါးမြောက်သောရှင်ဘုရင်ဖြစ်တယ်ဟာအခုကကျွန်တော်တို့သိတာကဘယ်နှပါးရှိလဲဘုရင်ခုနှစ်ပါးရှိတယ်အဲ့ဒီမှာကဘယ်နှပါးမရှိတော့ဘူးလဲငါးပါးမရှိတော့တပါးအလက်ရှိရှိနေလားရှိနေတပါးဖြစ်ပြီးလားမဖြစ်သေးဘူးဒါမဲ့သိတာနောက်တပါးလဲလာအောင်မလားလာအောင်အဲ့ဒီတပါးသည်ဘယ်သူဖြစ်မယ်လို့ပြောလဲအန်တီခရိုက်စ်ဆိုတော့ဘယ်သူလဲဒါဘာကိုပြောတာလဲเนาะအဲ့ဒီဖြစ်စေ
ဖြစ်ဘူး၍ဖြစ်ဆဲမရှိသောတားရည်သည်ရှစ်ပါးမြောက်သောဘုရင်ဖြစ်ဒါပေမဲ့ဒီမှာအဖြစ်ပြန်ပါတယ်။ तू ကဘသူဖြစ်တယ်လို့ပြောလဲ။ခုနှစ်ပါးအဝင်လည်းဖြစ်တယ်။နားလည်လား။နားမလဲဘူးနော်။အဝင်ဒီမှာပြန်သွားမယ်။ဖြစ်ဘူး၍ဖြစ်ဆဲမရှိဖြစ်လက်တန့်သောအဲ့ဒီသုံးခုနားမလဲ။အခုကျွန်တော်တို့ဒီဖတ်တဲ့ဒီဟာနားမလဲ။အခု၅ပါးချပြီးပြီ6ပါးမြောက်ပေါ်လာတယ်။အဲ့6ပါးမြောက်လက်ရှိရှိနေတယ်။လက်ရှိရှိနေတဲ့အရာဒီဘာဖြစ်လဲ။ဖြစ်ဘူး၍။နော်ပြီးရင် oh sorry ။နော်ဒီမှာနော်ဒီမှာနောက်တစ်ယောက်ဒီဘာဖြစ်လဲ။ဖြစ်လေအောင်မင်း။နောက်တစ်ယောက်လာမယ်။ဆိုတော့ခုဒီမှာเนาะကျွန်တော်အဲ့ဒါကိုဒီမှာပဲတခါတည်းပြလိုက်အကောင်းခုနှလုံးလို့ပြောတဲ့အချိန်မှာဘယင်ခုနှစ်ပါးဖြစ်တယ်တောင်ခုနှလုံးဖြစ်တယ်ဘယင်ခုနှစ်ပါးဖြစ်တယ်ဘာကိုပြောတာလဲဆိုရင်ဒါယင်လာရဲ့အိမ်မက်အခန်းကြီး1ထဲမှာနေဘုခနေစာရဲ့အိမ်မက်ဒါယင်လာအခန်းကြီး9ဒါယင်လာရဲ့အိမ်မက်เนาะဖတ်ပူးကြမယ်လို့ထင်တယ်เนาะဒီမှာတော့ကျွန်တော်ခဏခဏရှင်းပြပြီအဲ့ဒီမှာခေါင်းဒီပါလဲရွှေအဲ့ဒါဒီပါလဲဘာဘူးလုံးယင်ပါနဲ့လက်နှစ်ဖက်ဒီငွေဘာနဲ့ပါလဲမေဒီနဲ့ပေရတိပြီးရင်ဒီမှာဒီယင်ဘက်ကနေပြီးတော့ဒီပေါင်နှစ်ဖက်ဒီပါလဲဒီဟာဒီဂျေဝါအဲ့ဒါဒီပါလဲ Greece Greek Empire နောက်ပြီးရင်ဒီပေါင်နှစ်ဖက်ကနေပြီးတော့ဒီခြေချောင်းဆယ်ချောင်းတိရပါလဲ Roman Empire ဆိုတော့ Empire ကြီးပဲနှစ်ခုရှိလဲ၄ခုရှိတယ်နောက်ခုကျွန်တော်ပြောတယ်တောင်ကပဲနှလုံးလဲခုနှစ်လုံးဘယင်ဘယ်နှပါလဲခုနှစ်ပါဘယ်နှပါချသွားပြီပြီလဲ၅ပါချပြီပြီအဲ့ဒီအရှိမအင်ပါယာကြီးတွေကဘယ်သူလဲဆိုရင်အီဂျစ်နောက်တစ်ခုကတော့အာရှူရီအစီရီယန်အင်ပါယာနော်ဒီ၅ပါးသည်ဘာဖြစ်သွားပြီပြီလဲချသွားပြီပြီဆိုတော့ယောမအင်ပါယာယောဟန်သည်ဗျာဒိတ်ကျမ်းကိုရေးတဲ့အချိန်မှာဘယ်လက်ထက်မှသူရှိတာလဲယောမအင်ပါယာလက်ထက်မှာသူရေးတာဒါကြောင့်မလို့အဲ့ဒီသားရဲ့ဒီအဲ့ဒီအချိန်မှာဘာဖြစ်နေလဲရှိနေတယ်ဟုတ်နော်ပြီးရင်ကျွန်တော်တို့သိတဲ့အတိုင်းပဲဒီယောမအင်ပါယာကြီးသည်တဲ့ဘယ်သူမှမဖြိုခွဲဘဲနဲ့သူ့ဘာသူဘာဖြစ်သွားမလဲဖြိုခွဲသွားမယ်လို့တိုင်ရင်လာထဲမှာပါတယ်လေနော်ပြီးရင်လည်းကျွန်တော်တို့တိုင်ရင်လာခန်းကြီး9မှာကျွန်တော်ပြန်သိရတယ်အဲ့ဒီထဲမှာဘာဖြစ်လဲဂျိုဆေချောင်းပြန်ပေါ်လာတယ်ခြေချောင်းဆယ်ချောင်းနဲ့ဂျိုဆယ်ချောင်းဆိုတာမင်းကြီးဆယ်ပါးဖြစ်တယ်။အဲ့ဒါဒီဘယ်ထဲကပြန်ထွက်လာမယ်လို့ပြောလဲဆိုရင်ဒီပြိုကွဲသွားသောရောမအင်ပါယာထဲကပြန်ထွက်လာ။ဆိုတော့အဲ့ဒါဒီပြန်ဖြစ်မဲ့ပါလေ။အင်ပါယာ။ဆိုတော့အဲ့ဒီပြန်ဖြစ်မဲ့အချိန်မှာဘသူကအဲ့ဒီနေရာကိုအုပ်ဆိုးမလဲဆိုရင်အန်တီခရစ်စ်။အန်တီခရစ်စ်ကအဲ့ဒီမှာအုပ်ဆိုးတဲ့အချိန်မှာသူဒီဘာဖြစ်သွားတယ်လို့ပြောသေးလဲ။သေသွားတယ်လို့ပြောတယ်။ပြေသူဘာပြန်ဖြစ်လာမယ်လို့ပြောလဲပြန်ရှင်လာမယ်အဲ့ဒါတော့ तू က10ပါးမြောက်ခုနှစ်ပါးမြောက်မှာ तू ဘာဖြစ်သွားလဲ तू သေသွားတယ်ပြီးတော့ပြန်ရှင်လာတော့ तू ဒီလဲ10ပါးမြောက်ဖြစ်တယ်ခုနှစ်ပါးအဝင်ဖြစ်တယ်သဘောပေါက်လားဒါနော်နည်းနည်းတော့ရှုပ်တယ်နော်ဒါစိတ်မဝင်စမ်းတော့နားမလည်နိုင်ဘူးနော်ဒီဒါကြောင့်မလို့အဲ့ဒီခေါင်းခုနှစ်လုံးနော်ရှိတဲ့အရာကိုနော်ကျွန်တော်တို့သိစရာလို့ဘုရားသခင်ကဒါကြောင့်မလို့မင်းနေအာနာတွေပေးထားတာတခြားမဟုတ်ဘူး။တော့သူဒီအုပ်ဆိုးချင်းအာနာကိုသူပေးထားတာဒီသူ့ရဲ့ခဏနေချင်ကျွန်တော်ဖတ်မဲ့ကျမ်းစာမှာပါတယ်။သူ့ရဲ့အစီအစဉ်နေအောင်မြင်ဖို့ဖြစ်မြောက်ဖို့နှုတ်ကပတ်တော်ပြည့်စုံမှုရန်အတွက်အခွင့်ပေးထားတာဖြစ်တယ်။တော့ဒါကြောင့်မလို့တော့ဒီအတိုင်းဖြစ်လာလိမ့်မယ်မယုံမရှိနဲ့။တော့ Egypt Empire မသွားလိုက်ဘူးလား။သွားလိုက်တယ်အရှူရီအင်ပါယာမသွားလိုက်ဘူးလားသွားလိုက်တယ်ဘာဘူးလုံးလက်ထက်မှာဒိုင်ရီလာကရေးတဲ့အချိန်မှာနေပုခနေစာမင်းကြီးကအိမ်မက်မြင်တဲ့အချိန်မှာရန်ကြောက်တယ်ဒိုင်ရီလာကဒါကိုပြောပြတဲ့အချိန်မှာဒီအင်ပါယာတွေရှိလားမရှိသေးဘူးနော်အဲ့ဒီအချိန်မှာအလက်ဇန်ဒါ the great ဆိုတဲ့လူကိုနော်သူ့ရဲ့အကြောင်းကိုနော်ဒီမှာနော်စိတ်နော်အဲ့ဒီမြေကြီးမှာရှက်ပြေးတဲ့စိတ်အဲ့ဒီအကြောင်းရေးထားတာ तू မရှိသေးဘူး
Alexander the Great ဖြစ်တယ်။ဒါပေမဲ့မဖြစ်ခင်နှစ်ပေါင်းများစွာတည်းကဘာဖြစ်လဲ။ရေးထားတာအခုကျွန်တော်တို့ဒါတွေပြန်ကြည့်လိုက်ရင်ဘာဘူးလုံးကိုဘယ်သူနိုင်သွားလဲ။မေဒီနဲ့ပေရသီစမ်းစာရေးတဲ့အတိုင်းဖြစ်လား။ဖြစ်တယ်။မေဒီနဲ့ပေရသီကိုဘယ်သူကနိုင်သွားလဲ။ဂရိကနိုင်သွားတယ်။ပြောတဲ့အတိုင်းလည်းဘာဖြစ်လဲ။ဖြစ်တယ်။နောက်တစ်ခုမှမအောင်တော့ဒါရေးလာထဲမှာရေးထားတာ။ဂရိကသူ့ကိုဘယ်သူပြန်နိုင်မယ်လို့ပြောလဲ။ယောမအဲ့ဒီအတိုင်းဖြစ်ခဲ့လား။ဖြစ်ခဲ့ပြီမားလာရှိလားမရှိယောမကလည်းဘသူကဖြိုခွဲလိုက်လဲဘသူကမဖြိုခွဲသူ့ဘသူဘာဖြစ်သွားလဲဖြိုခွဲတော့ကျန်းစာမမှန်တာရှိလားမရှိဘူး 100% ဆိုတော့အခုဖြစ်ပြီးတဲ့ဟာတွေဒီလောက်ကြီးများတာဒီတစ်ခုမှကျန်ဖြစ်လာတယ်ဆိုရင်ဒီအရှိမဖြစ်အောင်မဲ့ဟာကိုကျန်းစာပြောပြတဲ့အခါမှာမဖြစ်ပဲနေမလားမနေဘူးမယုံမရှိနဲ့တကယ်အဲ့ဒီအတိုင်းကိုဖြစ်လာဒါကြောင့်မလို့အသက်စားဆောင်မှာစည်ရင်ဝင်တဲ့သူတွေကအဲ့ဒါမြင်တဲ့အချိန်မှာမလုံးဝအံ့ဩခြင်းမရှိဘူးသူတို့ကတေးတေးချာချာသိပြီးသားတွေ့ထားပြီးသားလာလိုက်တယ်ဒါကြောင့်မလို့နော်မိတ်ဆွေလည်းနော်သိစရာလို့ Okay Let me tell you about this okay This is very interesting I don't know about you but I'm really interested in this subject This call for a mind with wisdom. If you got to have you have to have the wisdom to understand these verses, all right? So that's me. You got to have the help of the Holy Spirit. So the seven heads are seven mountains. Okay, we talk about the beast, all right? The beast is how many heads in the beast? Seven heads in the beast, and how many horns on that seven heads? 10 horns. Just think about that kind of beast. I'll show you in a few minutes here. This kind of animal, this is not going to be exactly like this. This is just a picture, all right? So this animal has what? Seven heads. 1, 2, 3, 4, 5, 6, 7. And how many horns? 10 horns on this. It'll come out of the sea. So it's talking about that. So that beast has seven heads, and that seven heads are seven mountains. And those seven mountains are also seven kings. So then he said that five of them have fallen. That means they are gone. And one is still there, and the other has not yet come. So that is the future. And when he does come, he must remain only a little while. So only 3.5 years. As for the beast, This was and is not. It is an eight, but it belongs to the seven. It goes to destruction. So it's talk about destruction for two times. You might remember here. Verse 5 also is talk about go to destruction. And also here, verse 11, the end of verse 11, it said that it's going to be destroyed. By whom? The beast is only going to be destroyed by whom? သားရဲသည်တဲ့နော်ပျက်စီးခြင်းတို့ရောက်မယ်တဲ့အဲ့ဒီသားရဲကိုဖျက်စီးမှာကဘယ်သူဖျက်စီးမှာလဲဘာဘူးလို့နိုင်တာဘယ်သူလဲမေရီပေရတိမေရီပေရတိကိုနိုင်တာဘယ်သူလဲဂရိဂရိကိုနိုင်တာဘယ်သူလဲယောမအဲ့ဒီယောမပြန်ရှင်ပြန်လာမယ်အဲ့ဒီရှင်ပြန်လာပြီးအန်တီခရစ်ပေါ်လာမယ်အဲ့ဒီအန်တီခရစ်ကိုနိုင်မှာဘယ်သူလဲအဲ့ဒီအန်တီခရစ်နိုင်တဲ့အင်ပါယာကိုဖျက်စီးမှာဘယ်သူလဲခရစ်တော်လူလက်ဖြစ်မလို့တော့ကြောက်တုံးကြီးတွေပါလေအဲ့ဒီရောက်ထုကြီးကိုပါဖြစ်လေထိလိုက်တဲ့အခါမှာအဲ့ဒီထုကြီးတွေအကုန်လုံးမဖြစ်သွားမလဲခြေမွားသွားမယ်နော်ဒါကြောင့်မလို့ဒီချမ်းစာထဲမှာကျွန်တော်ဗာတွေ့ရလဲခုနှစ်ပါးဝင်လဲဖြစ်ဖြစ်ဖြည့်စည်ခြင်းတို့ပါဖြစ်လေရောက်လိုက်ပြီဘယ်သူကဖြည့်စည်မှာလဲသူ့ကိုခရစ်တော်ပဲဖြည့်စည်နိုင်တယ်လူแท้ကလူတွေသူ့ဘယ်သူမှမဖြည့်စည်နိုင်ဘာဖြစ်လို့လဲဘာဖြစ်လို့လူတွေကမွေးတဲ့လူတွေကသူ့ကိုမဖြည့်ဆည်းနိုင်လားယရိချန်ခန်းကြီး73မှာဘယ်လိုပြောလဲနဂါသည်သူ့ကိုဗာပေးထားလဲတကိုးအပြည့်ပေးထားတယ်စာတန်သည်သူ့ကိုတကိုးအပြည့်ပေးထားတဲ့အတွက်ကြောင့်မလို့လူထဲမှာမွေးလာတဲ့လူသားသည်သူ့ကိုဘလို့မှဖြည့်ဆည်းလို့မနိုင်ဘူးမဟုတ်လားမလို့ရှင်ပြန်ဆေပါခုနကပြောတဲ့
နောက်ခုကျွန်တော်ခဏကြည့်မယ်ရှင်ဘုရင်10ပါးနဲ့သူ့ရဲ့အာနာအားလုံးကိုအဲ့ဒီသားရဲ့လက်ထဲသို့အပ်လိုက်ဒါကြောင့်မလို့ခရစ်တော်အားပဲလာရင်သူ့ကိုမလုပ်လို့ရမှာလဲဖျက်ဆီးလို့ရ So here the beast is only be destroyed is going to be destroyed by Jesus Christ There are no men on earth who will dare to destroy the beast they cannot destroy the beast No, because in Revelation chapter 13, the dragon, that means Satan, is going to give full power to the beast. So that's why no one on earth will dare to destroy him, cannot destroy the beast. Only Jesus Christ is going to destroy the beast. So, but, you know, it's said that he's going to remain only a little while. And we already know that a little while means how long? 3.5 years. 3 years. When we talk about it, 3 years. If we say empire, we don't have to say empire. We don't have to say empire. But Antichrist is empire. What do we say? 3 years. 3 years. We don't have to say empire. We don't have to say empire. We don't have to say empire. ကျိုးဆဲကြောင်ယခုမြင်သောကျိုးဆဲကြောင်ကမင်းအာနာဆက်ကိုမရသေးသောရှင်ဘုရင်ဘယ်နှပါလဲ10ပါမင်းအာနာဆက်ကိုဘာမရဘာမဖြစ်သေးဘူးလဲမရသေးဘူးဆိုတော့အဲ့ဒီ10ပါတည်းအခုပေါ်ပြီလားမပေါ်သေးဘူးဒါမှမဟုတ်ဒန်ယင်လထဲမှာလည်းပြောတယ်ကျိုးဆဲကြောင်ပြီးရင်ခြေချောင်း10ချောင်း10 toes ခြေချောင်း10ချောင်းကျိုးဆဲချောင်းအဲ့ဒါဒီလာမဲ့အချိန်မှာဖြစ်လာမဲ့ပါလေရှင်ဘုရင်10ပါအဲ့ဒီဂျိုဆေကျောင်းကရှင်ဘုရင်10ပါရှင်ဘုရင်ဤအာနာဆက်ကိုတဲ့ဘယ်သူနဲ့အတူတခါလဲရမယ်လို့ပြောလဲသားရဲ့နဲ့အတူတစ်ချက်နေရဆိုရင် Antichrist ပေါ်တာနဲ့အဲ့ဒီအချိန်မှာတပြိုင်တည်းနဲ့မင်းကြီး10ပါလဲဘာဖြစ်လဲပေါ်လာတယ်ဆိုရင်အခုကျွန်တော်ခြိဆောင်ချင်းပြီးတာနဲ့ဘေးရန်ကြီးကာလစမယ်ဘေးရန်ကြီးကာလစတာနဲ့ကျွန်တော်အပြာရည်ကျန်းခန်းကြီး6မှာမာနဲ့လာမယ်လို့ပြောတယ်မြင်းဖြူစီးတဲ့လာအဲ့ဒီမြင်းဖြူစီးတဲ့အချိန်မှာငိမ့်ချမ်းနေမယ်အဲ့ဒီမြင်းဖြူစစီးတဲ့အချိန်ကနေစပြီးတော့ဘယ်သူပေါ်လာပြီလဲမြင်းကြီးဆယ်ပါပေါ့တပြိုင်တည်းနဲ့တော့သူနဲ့ပေါ်လာဟုတ်တယ်မလားတော့မြင်းကြီးဆယ်ပါတစ်ချက်တည်းနဲ့ရမယ်ထိုသူတို့တည်းတဲ့ဘယ်လိုဖြစ်မယ်လို့ပေါ်လဲပြောလဲသဘောတူ၍သဘောမတူရင်အလုံးမဖြစ်ဟုတ်တယ်မလားဆိုသူတို့ဒီအလုံး Antichrist နဲ့သဘောတူကြမယ်ပြီးရင်မိမိတို့တကူအာနာဆက်ကိုသားရဲနိုင်မလုပ်ကြမလဲအပေးမယ်အကုန်လုံးပေးလိုက် Antichrist နဲ့ကြိုက်တာလို့ငါတို့အနောက်ကနေမလုပ်မလဲ spot လုပ်မယ်ငါတို့ရှိတယ်ဆိုလိုက်မလို့နော် Antichrist ဒီအဲ့ဒီအာနာကိုကုန်ရဆိုဒီမှာ10 kingdoms ဒါခြေချောင်းဆယ်ချောင်းเนาะဒါပါမမြင်ရအောင်ဘာကြီးလဲမင်းမင်းနေမွေလို့ထင်တယ်အဲ့ဒါမွေမဟုတ်ဘူးเนาะငါခြေတော့နှစ်ဖက်ကိုကျွန်တော်ပြထားတာเนาะဘာဖြစ်လို့ဒီလိုမျိုးအနူလိုမျိုးဖြစ်နေတာလဲအကွက်အကွက်နေဘာလို့ဖြစ်နေတာတန်ကြီးတက်တာဟောတော်လိုက်တာတန်ကြီးတက်တဲ့ခြေတော့ပေါ့เนาะအဲ့လိုမျိုးခြေတော့လည်းမတွေ့ဘူးပေါ့ကျန်းစာထဲမှာတဲ့အဲ့ဒီခြေချောင်းတီးတဲ့တာနဲ့တရွတ်ရောတယ်တဲ့။အန်ကြီးတက်တာမဟုတ်ဘူး။တော့ဘာဖြစ်နေတာလဲ။တာနဲ့ရှွတ်နဲ့ရောထားတာကိုပြတာ။ဟုတ်ပြီနော်၊မွေလည်းမဟုတ်ဘူးတာ။တာနဲ့တရွတ်ရောထားတယ်မခိုင်ခတ်ဘူး။နော်တာနဲ့တရွတ်ရောတဲ့ခြေချောင်း၁၀ချောင်းမင်းကြီး၁၀ပါးဂျူး၁၀ချောင်းအတူတူပဲအဲ့ဒီပြိုကွဲသွားတဲ့ယောမအင်ပါယန်နေပြန်ထွက်လာမှာ။အဲ့ဒီခြေချောင်းဆယ်ချောင်းအဲ့ဒီတန်နဲ့တရွတ်ရောတဲ့ဟာကိုတဲ့ဒန်ယင်လာထဲမှာပါတာလူလက်ဖြစ်မလို့တော့ကြောက်တုံးကြီးခရစ်တော်ဒီလာပြီးတော့ဘာလုပ်လိုက်မှာလဲတိုက်ပလိုက်မှာဒါမျိုးမခိုင်ခန့်ဘူးတန်နဲ့တရွတ်ရောတယ်သူတို့အဲ့ဒီအချိန်မှာဖြစ်မဲ့ power တွေอ่ะနော်အဲ့ဒါကြောင့်မလို့ဒီမှာအဲ့ဒီမင်းကြီးဆယ်ပါဒီနော်အဲ့ဒီမှာဒီခြေချောင်းဆယ်ချောင်းဒီမှာရှိတဲ့ဂျိုဆယ်ချောင်းအဲ့ဒီတောင်ခုနှလုံးဆိုတာတော့ခုနကကျွန်တော်ပြောပြီးပြီအဲ့ဒီ Empire ကြီးဒီအားလုံးထဲမှာတော့ပြစ်ဖူးခဲ့ရရနောက်ဆုံး Roman Empire ကနေပြန်ပြီးတော့
Now, so that. Okay, here are the 10 horns. You know, we have to know this. And the 10 horns that you saw are 10 kings. You have not yet received, who have not yet received royal power, but they are to receive authority as kings for 1 hour. I just said 1 hour, together with the beast. So it won't take too long. No, there's only 3.5 years for them. The power is only 3.5 years for them. So these are of one mind, and they hand over their power and authority to the beast. So they're going to be united, you know, with the beast and the 10 horns, the 10 kings. You know, let's think about this. You know, the whole war is going to divide it into 10 regions. And those 10 regions, 10 kings will rule over them. Who is going to appoint those 10 kings? The Antichrist. And the Antichrist is going to rule over them. They're going to submit authority over Antichrist. So that's why they are one in mind. And they're going to hand their power to Antichrist. So that's why we saw this picture, you know, a few minutes ago, right? Battery, Mashiro. See, that's why we saw the picture here. You know, 10 horns, 10 kings. And also from the book of Daniel, we saw that 10 toes. Those 10 toes are made with what? The clay and iron. Clay and iron. That's why the power is not going to last very long. Those 10 toes, the feet, going to be smashed by the stone. That's not made with a human hand. It'll come from somewhere. That is called Christ. Christ is going to destroy all those empires. And then he's going to rule over the whole earth. So, Damlo Edima, Bechema, Pimales, or Salema, Todurodi, Dodengego, Sita Yue, Dodengedi, Naino Mumi, Jamuga, Dodengedi, the Kenoi, the king, Bayenoi, Bayen Pidomui, Gorone to She Do Turodile, Koro Mudotu, Yuiche Do Mudotu, Tisa She Do to Pijai. Ah, Ditamana Piampala. အသက်စာဆောင်နဲ့စီးဝင်တော်သူကိုရောနဲ့အတူရှိတော်သူခေါ်တော်မူတော်သူရွေးချယ်တော်မူတော်သူသစ္စာရှိတော်မူတော်သူအထပ်ထပ်ပဲနော်ဘာလို့ရေးကြီးတယ်နော်ကျွန်တော်တို့တွေကကျွန်တော်နာမည်စီးရင်ဒီအသက်စာဆောင်ထဲမှာပါတာမပါဘူးနော်အဲ့ဒါကိုကျွန်တော်တို့လိုက်ပြီးတော့မဆုံးဖြတ်တတ်ဘူးဟာကျွန်တော်နှစ်ချင်းခံပြီးလို့နှုတ်မွေးနဲ့တရားယောဂနှစ်ချင်းခံပြီးလို့ကေတင်ချင်းစိတ်ချလို့ ယုံကြည်သူအသက်တာကတကယ်ပဲကေတင်ချင်းတို့ရောက်မရောက်ပဲမှသိရတယ်သူရဲ့အသက်တာတနည်းအားဖြင့်သူ့ရဲ့ပါလဲအပင်မှာဆိုရင်ဘာနဲ့ဆိုင်လဲအသီးပွေမြက်ပင်နဲ့စဘာပင်အတူတူပေါက်လာတော့ကတော့ခွဲလို့ရလားမရဘူးအတူတူပဲဒါမဲ့စဘာပင်ကကြီးလာရင်ဘာထွက်လာလဲ စပနာနေစပါးသီးတွေထွက်လာတယ်မြက်ပြားတော့ထွက်လာရင်ဘာထွက်လာလဲမြက်အသီးတွေထွက်လာမကွာဘူးလားကွာတယ်ဘင်းတော့တရကြရေရိတ်သိမ်းချင်ရောက်ရင်နော်အများကြီးပူသိတာဆိုတော့ကျွန်တော်ယုံကြည်သူတွေလည်းနော်ဒီလိုပဲကိုစစ်မှန်သောယုံကြည်သူဖြစ်တယ်ဆိုတာသိလို့ရတယ်တနည်းပဲရှိတယ်ကိုရဲ့ဝိညာဉ်အသီးတွေကိုရဲ့အသက်တာမှာအသီးသီးသောအသက်တာဖြစ်လို့ ရောဟန်ဆန်ကမှလည်းပြောတယ်လေငါနဲ့အမိမပြည့်အသီးပါဖြစ်လေမသေးဘူးငါတို့အရေးကြီးတယ်ကျွန်တော်တို့ဒီမှာထိုင်နေဒီမှာလာတယ်အမေရိကန်ရောက်တယ်ပိုက်ဆံနေရှာတယ်ပိုက်ဆံနေအများကြီးရတယ်ပညာတွေတတ်တယ်ဒေါက်တာဒီဂရီရတယ်အဲ့ဒါပြီးတော့ငရဲသွားတာမတန်ဘူးနော်သေးသေးချာချာသိဖို့ရန်ကဘာလို့လဲကိုတော်နဲ့အတူရှိတော်သူဖြစ် ဟုတ်တယ်ဘေးခေါ်တော်မူသောသူရွေးချယ်တော်မူသောသူအဲ့ဒါလည်းမကောင်းအဲ့ဒီသူတွေဒီပါဖြစ်ပါလဲရှိတယ်လို့ပြောလဲသစ္စာရှိတော်သူဒီမှာကျွန်တော်ဆက်၆မှာเนาะပြထားတယ်ဒီမှာစစ်တိုက်မယ်လဲစစ်တိုက်တာဘယ်လိုဖြစ်မလဲဆိုတာယရိကျန်ဆက်၆မှာပြောထားပြီးသားဟုတ်တယ်မလားเนาะနမိတ်လက္ခဏာတို့ကိုပြတော့နတ်ဆွေးဝင်အဲ့ဒီဘယင်းနေအဲ့ဒီခုနကကျွန်တော်တို့တွေ့တဲ့ဘယင်းနေเนาะ ကအားလုံးသခင်ယေရှုခရစ်တော်အဲ့ဒီသိုးသင်ငယ်ကိုစစ်တိုက်ဖို့ရန်လာဖို့ရန်ဘသူကလှုပ်တာလဲ။နော်ဗျာဒိကျမ်း၆မှာဘသူကလှုပ်တာလဲ။နမိတ်လက္ခဏာတို့ကိုပြတော့နတ်ဆိုးဝိညာဉ်
ထိုဝိညာဉ်တို့သည်လောကီတနိုင်ငံလုံးနှင့်ရှိသောရှင်ဘုရင်တို့ထံသို့ထွက်သွား၍ဟာအဲ့ဒီဘုရင်တွေအကုန်လုံးကိုစူးစီးပြီးတော့စစ်တိုက်ဖို့ရန်ခေါ်လာတာဘယ်သူလဲနတ်ဆိုးဝိညာဉ်ဆိုးတွေစာတန်ကလွတ်ထားတဲ့နတ်ဆိုးဝိညာဉ်ဆိုးတွေကသွားခေါ်လာတယ်ဒီဘုရင်တွေအကုန်လုံးစစ်တိုက်ဖို့ရန်လာတယ်အနန္တတကုနဲ့ပြည့်စုံတော်မူသောဘုရားသခင်နေ့ကြီး၌စစ်တိုက်လွတ်ချင်းလုံးကစီဝေးကြ၏ဤပြေပါသာအပြင်အမေဂေဒုအမိရှိသောအရ၌စူဝေးစေကြ၏ဒီစစ်ပွဲဒီပါစစ်ပွဲလို့ခေါ်လဲအမေဂေဒုစစ်ပွဲဆိုတော့အဲ့ဒီမှာအကြီးအကျယ်စစ်တိုက်ဘယ်သူနိုင်မှာလဲပြောစရာမလိုဟုတ်တယ်မလား Okay here the final you know and a lot of people said this going to be third World War 3 you know See, it's called, they will make war on the Lamb, and the Lamb will conquer them, for he is Lord of lords and King of kings, and those with him are called and chosen and faithful. See, there's another three kind of, you know, phrase that you have to know. Those with him, with Jesus Christ, they are called, and they are chosen, and they are faithful to death. So you should be in that group. And if you are not in that group, you will be with other group. And you, if you survive, you know, today, and if you get into the in tribulation, if you are not with Jesus Christ, you will be with whom? Antichrist. And then you will be in this destruction. So who is going to bring those kings and those, you know, people to come and fought, you know, the battle? You know, we saw that in Revelation chapter 16. You know, who bring them, you know, to fight the battle? And verse 14 said, therefore they are demonic spirits performing signs who go abroad to the kings of the whole world to assemble them for the battle on the great day of God the Almighty. Armageddon. No, it is going to be a very, very terrifying moment. So here in Revelation chapter 17, you know, we see that the end is coming. Even though those kings and Antichrist are united and they are in one, but Jesus Christ is going to win over them. You know, in the battle. So that's why we are on, if you are with Jesus, you are in a good hand. If you're not with Jesus, you are in a bad hand. You know, it's very, it's a terrible moment. So that's why make sure, even when you are in this age, you know, you have to receive Jesus Christ. Always have to ask yourself, am I a true believer? Am I a Christian? Am I a faithful one? If not, if you don't see any fruits in your life, if you are a true believer, if you are one that belongs to Jesus Christ, you should see fruits in your life. If you don't see that, don't lie to yourself. It is terrible. You know, you might get education, you might have money, you might have you might be beautiful and, you know, handsome and, you know, but all of those things, you know, will take you to hell. It's not worth it. Your education, your money, everything. But the only thing that will worthwhile and will last for eternity is you with Jesus Christ. Ask yourself, do I have Jesus Christ? Am I a believer? Am I bearing fruits? All of your life, you don't see any fruits. You don't think you are Christians. And then there is another way you can think to yourself. Your name is not written in the book of life. You are not chosen. So the Sangama. ယခုမြင်၍ပြည်တစားထိုင်သောရေနော်ခုနကတည်းကကျွန်တော်ပြတာဘယ်တွေကထွက်လာလဲဆိုရင်ဒီသားရဲ့ဒီရေတွေကထွက်လာအဲ့ဒီသားရဲ့ပုံမှာမှာပြည်တစားမထိုင်ဘူး
ခုယခုရေနော်မြင်တော့ရေကတဲ့တခြားမဟုတ်ဘူးတဲ့ပါလေအတိတိဘာသာစကားကိုပြောတော့လူအမျိုးမျိုးအစုစုဖြစ်တည်အဲ့ဒီမှာဘယ်သူတွေလဲပါမလဲဟုတ်လားကရင်နေလဲပါမလဲဘယ်သူလဲပါမလဲချင်းနေလဲပါဘယ်သူလဲပါမလဲကချင်နေလဲပါမလဲနော်ဗမာတွေလဲပါမလဲအင်္ဂလိပ်တွေလဲပါမလဲအမဲတွေလဲပါမလဲနော်အာဖရိကန်တွေလဲပါမလဲနော်ဆိုယခုမြင်၍ပြည့်တစားထိုင်သောရေကအတိတိဘာသာစကားကိုပြောတော့လူအမျိုးမျိုးအစုစုဖြစ်တည်ယခုမြင်သောဂျိုဆေချောင်းနှင့်တားရဲသည်အာဒီမှာဇလန်းလာပြည့်တစားကိုဘာလို့မဲလို့ပြောလဲမုံ၍နော်ကျွန်တော်ပြောခဲ့ပြီနော်နောက်ဆုံးမှပြည့်တစားမှာပထမတော့ပြည့်တစားဘယ်အပေါ်မှာထိုင်တာလဲตาเย่ပေါ်မှာထိုင်ဇက်လန်းမပြီးခင်မှာပြည့်တစားမဇက်လန်းဒီဘာဖြစ်သွားလဲအဆုံးတတ်သွားတယ်ဘယ်လိုဖြစ်သွားလဲตาเย่ဒီเนาะယခုမြင်တော့ဂျိုးဆယ်ချောင်းနဲ့ตาเย่ဒီပြည့်တစားကြီးကိုဘာဖြစ်မယ်လို့ပြောလဲမုန်းမယ်ပြီးရင်မုန်းတာတွေမကောက်သူဤစည်းစိမ်ကိုဘာလုပ်လိုက်မှာလဲဖြက်စည်းလိမ့်မည်ရတာတွေမကောက်သူဤအဝတ်ကိုချွတ်၍သူ၏အသားကိုကိုက်စားလိုက်မည်မျက်စိထဲမှာမြင်အောင်ကြည့်နော်ဒါပေမဲ့ဘာကိုပြောတာလဲကျွန်တော်ပြောခဲ့ပြီးပြီတခါတော့နိုင်ငံရေးနဲ့ဘာသာရေးဒီအမြင်နဲ့မှဖြစ်လဲတွန်တွဲနေတယ်နိုင်ငံရေးသမားတွေဒီအမြဲတမ်းဘာသာရေးကိုသူတို့ဘာဖြစ်လဲအမိပြုရတယ်သူတို့ရဲ့အာဏာဘာဖြစ်ဖို့လဲရှိဖို့အခုဒေါ်နယ်ထရမ့်အခုဟီလရီကလင်တန်နော်ဂျန်နဲ့သူတွေနောက်အခုသူတို့ဘာဖြစ်ကြောင်းပြရလဲအမေရိကန်နိုင်ငံမှာဆိုရင်သူတို့ခရစ်ယာန်ဖြစ်ကြောင်းသူတို့ပြဘုရားကြောင်းသွားပြရနော်ဘာဟိုစားဒီနိုမီနေးရှင်းဖြစ်တယ်လဲသူတို့ကိုသူတို့ပြောရဂျန်စာလေးတစ်ပိုင်းနှစ်ပိုင်းရွတ်ပြသူတို့ရွတ်ချင်လို့မဟုတ်ဘာဖြစ်လို့လဲတလားအဲ့ဒီဘာသာရေးအမြင်ဘာသာရေးပါဝါသူတို့မသုံးရင်လူထုကိုသူတို့ဘာဖြစ်လဲမစီယုံနိုင်အမှုအမြဲတမ်းဘာသာရေးကိုဥထိတ်တင်ထားတယ်ဒါမဲ့တရက်ကြာရင်ကျွန်တော်တို့သိတယ်အဲ့ဒီသားရေးဒီဘာသာရေးကိုဥထိတ်တင်ထားတော့သူဘာလုပ်လိုက်မလဲကိုက်စားလိုက်ဖြက်စီးပလိုက်ကျွန်တော်သိတယ်နော်ဒယနာခန်းကြီးကိုထဲမှာပါတယ်အဲ့ကြာရင်သူဒီဘာဖြစ်လဲဘိမှန်တော်ထဲမှာထိုင်ပြီးတော့ဘာလုပ်မလဲအမြင့်ဆုံးသောဘုရားကိုဆန့်ကျင်မဲ့စကားပြောပြီးတော့ကျန်တဲ့သူတွေအားလုံးကသူ့ကိုဘာလုပ်ရမလဲဘုရားကဲ့သို့ငါ့ကိုပဲကိုးကွယ်ရမယ်ဆိုပြီးတော့သူဘာလုပ်မလဲကြွေးကြော်မှဖြစ်အဲ့ဒီအချိန်မှဖြစ်မှာနော်ဒါကြောင့်မလို့အမျိုးမျိုးသောဘာသာစကားပြောတဲ့သူတွေနော်သူဘာသာစကားကိုပြောတဲ့သူတွေအားလုံးကိုသူသိမ့်သွင်းပြီးတော့အဲ့ဒါရသွားပြီးဆိုရင်အဲ့ဒီပြည့်တစားမှအကြည့်သူဘာလုပ်လဲဖြစ်စီလိုက်မလိုတော့ဘူးသူအနာရှိသွားပြီဆိုတော့ဒီအချိန်ထိကတော့ဘာသာပေါင်းဆိုကျွန်တော်တွေ့ရအားလုံးကတော့နော်ကျွန်တော်တို့အခုချိန်မှာတော့နိုင်ငံရေးခေါင်းဆောင်နေမင်းဗုဒ္ဓဘာသာကိုကဲရတာလည်းသူတို့မပြောရဘူးမွတ်စလင်ကိုကဲရတာလည်းမပြောရဘူးခရစ်ယာန်ကိုကဲရတာလည်းမပြောရဘူးသူတို့ပြောလိုက်သူတို့ဘာဖြစ်သွားမှာလဲမဲမရဘူးမဲရှုံသွားမှာဆိုတော့အခုအားလုံးကိုသူတို့ကဘာလုပ်နေရလဲတညီတညာနဲ့ဆက်ဆံရတယ်အမေတရက်ကြရင်အဲ့ဒီအချိန်ပေါ်လာလိမ့်မယ်အကုန်လုံးကိုကိုက်စားလိုက်ပြီးတော့ငါ့ကိုပဲကိုးကွယ်ပါအဲ့ဒီအချိန်ရောက်လာဟုတ်ပြီ3နာရီကျော်သွားပြီเนาะကျွန်တော်လည်းအချိန်နေနဲ့ယူလိုက်တယ် sorry ပဲအင်္ဂလိပ်လိုတော့နောက်တစ်ခါပြန်ပြောမယ်เนาะဆိုရင်ခဏဆူတောင်းရအောင်